ကျမတို့ရန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ရန်ကုန်မြို့ရဲစီမံသားရေးကော်မတီပညာသင်ထောက်ပံ့ကြေးချင်းမြင့်ခြင်းအခမ်းအနားကျင်းပတဲ့သတင်းဖြစ်ပါတယ်။2023-2024ပညာသင်နှစ်အတွင်းတက်ရောက်ကြမယ်ရန်ကုန်မြို့ရဲစီမံသားရေးကော်မတီမှဝန်ထမ်းများရဲ့တာသမီများအားပညာသင်ထောက်ပံ့ကြေးချင်းမြင့်ပေးရပွဲအခမ်းအနားကိုမေလ30ရက်မိုးလယ်3:30ကရန်ကုန်မြို့ရဲစီမံသားရေးကော်မတီမြို့တော်ခန့်မှပထမတက်ရှိအစည်းအဝေးခန့်မှကြီးမားကျင်းပပြုလုပ်ရာရန်ကုန်တိုင်းဒေသကြီးစီမံသားရေးဝန်ကြီးမြို့တော်ဝန်ဦးဘိုထေတက်ရောက်ပြီးအဖွဲ့မှစကားပြောကြောင်းသိရပါဗျ။မြို့တော်ဝန်ဦးဘိုထေမှအမစကားပြောကြရာတွင်ပညာရေးဟာနိုင်ငံတော်တည်ဆောက်ရေးရဲ့အုတ်မြစ်ဖြစ်ပြီးပညာတတ်များအသိပညာရှင်အတတ်ပညာရှင်ကျန်းကျေပညာရှင်များနဲ့အနာဂတ်နိုင်ငံတော်ကိုဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်နိုင်မှာဖြစ်သလိုလူသားအရေးအမြစ်ခိုင်မာပြည့်ထွန်းရေးအတွက်ပညာရေးဟာအဓိကတည်ဆောက်ရမှာဖြစ်ကြောင်းကျောင်းနေအရွယ်ကလေးများအားလုံးပညာသင်ယူခွင့်ရနိုင်အောင်ဖန်တီးပေးနိုင်အောင်လိုအပ်ပြီး Education for All ဆိုတဲ့အတိုင်းအားလုံးအတွက်ပညာရေးကိုအကောင့်တွေပေါ်ဆောင်ရွက်ကြရမှာဖြစ်ကြောင်းမေလ23ရက်မှမေလ31ရက်နေ့အထိကို2023-2024ပညာသင်နှစ်အတွက်ကျောင်းအနှံ့ရေးသတင်းပတ်အဖြစ်သတ်မှတ်ပြီးကျောင်းနေအရွယ်ကလေးတိုင်းကျောင်းတက်နိုင်ရေးအတွက်မိဘများရဲ့အဓိကတာဝန်ဖြစ်ပြီးမိမိသားသမီးများအနာဂတ်လှပနိုင်စေရေးအတွက်ကျောင်းအနှံ့ရေးလိုအပ်ကြောင်းနိုင်ငံတော်မှကျောင်းနေအရွယ်ကျောင်းသားကျောင်းသူတိုင်းအလေတန်းပြည့်မြောက်တဲ့အထိအခမဲ့ပညာရေးအနေနဲ့မသင်မနေရတွန်းအားပေးဆောင်ရွက်လျက်ရှိကြောင်းရန်ကုန်မြို့ရဲစီမံသားရေးကော်မတီအနေနဲ့လည်းအုတ်တချက်တဲတဝင်းတရောင်းတနေရာမှပါဝင်ဆောင်ရွက်တဲ့အနေနဲ့မိမိကော်မတီရှိဝန်ထမ်းသားသမီးများအားပညာသင်ထောက်ပံ့ခြင်းချင်းမြင့်ခြင်းဘုံထူရကျောင်းသားကျောင်းသူများအားစုချင်းမြင့်ခြင်းတို့ကိုဆောင်ရွက်ပေးလျက်ရှိကြောင်းအခုနှစ်2020-2023ပညာသင်နှစ်တွင်ဝန်ထမ်းသားသမီးစုစုပေါင်း3449ဦးအတွက်ပညာသင်ထောက်ပံ့ခြင်းပေးရချင်းမြင့်ခဲ့ပြီးအခုနှစ်2023-2024ပညာသင်နှစ်တွင်ဝန်ထမ်းသားသမီးစုစုပေါင်း3904ဦးအတွက်ပညာသင်ထောက်ပံ့ခြင်းပေးရချင်းမြေပေးတော်မှာဖြစ်ကြောင်းပြောကြားပါရယ်ဆလပီမြို့တော်ဝန်မှ2023-2024ပညာသင်နှစ်တွင်တက္ကသိုလ်အဆင့်462ဦးအထက်တန်းအဆင့်934ဦးအလယ်တန်းအဆင့်1005ဦးနဲ့မူလတန်းအဆင့်1904ဦးအတွက်သက်ဆိုင်ရာကျောင်းသားကျောင်းသူကိုယ်စားလှယ်များကိုပညာသင်ထောက်ပံ့ခြင်းပေးရချင်းမြေပြီးအခမ်းအနားကိုရုပ်သိမ်းကြောင်းသိရပါရယ်ဒီသတင်းကိုတော့မိုးဝင်တဲ့တင်မောင်တို့ကပေးပို့ထားပဲဖြစ်ပါရယ်ရှင်